ကျွန်တော်ဘူးတာဖြစ်မျှဝေပေးခြင်းတာကတော့crankshaft position sensor နဲ့ပတ်သက်ပြီးတော့ကျွန်တော်တို့လက်တွေ့မှာကြုံတွေ့ခဲ့ရတဲ့အခက်အခဲလေးတစ်ခုကိုမိတ်ဆွေတို့ကိုဘူးတာဖြစ်မျှဝေပေးခြင်းတာပဲဖြစ်ပါတယ်ကျွန်တော်တို့ပေါ့နော် engine မှာဒီ type ပစ္စည်းတွေ CO တာပြီးတော့ဒီ main wine စီးတွေ CO တာ pulley wine စီးတွေ CO တာပေါ့နော်engine မှာ CO တဲ့အစိတ်ပိုင်းတွေကအများကြီးပဲဆိုတော့ကျွန်တော် engine တစ်လုံးကိုဒီပေါ့နော်ကားမှာပဲဒီတိုင်းပဲဒီ CO တဲ့အစိတ်ပိုင်းတွေကိုဒီပြုပြင်စစ်ဆေးမယ်ဆိုရင်အနည်းငယ်ခက်ခဲနေတာဖြစ်တဲ့အတွက်ကျွန်တော် engine ကိုဒီကားရဲ့အောက်ကိုချလိုက်တယ်ပေါ့နော်ဒါတော့ RFF ပါကျွန်တော်အဲ့မှာengine ကိုအောက်ကိုချပြီးတော့ဒီ gear box နဲ့ engine နဲ့ကိုခွာလိုက်တယ်ပေါ့နော်ဖြုတ်လိုက်ပြီးတော့ကျွန်တော် main wine CO နေတဲ့အတွက်main wine ကိုလည်းလဲလိုက်တယ်ပေါ့နော်ဒီညမှာပေါ့နော်ကျွန်တော်ဒီ main wine လဲတဲ့အခါမှာ main wine CO တဲ့အခါမှာကျွန်တော်ဒီပစ္စည်းကတော့ဘယ်လောက်မှကုန်ကြတာမဟုတ်ဘဲနဲ့ main wine CO ရင်တော့လက်ခကတော့အများကြီးပဲကုန်ကြမှာဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့ gear box နဲ့ engine နဲ့ကိုဒီဖြုတ်လိုက်မှဥမာပေါ့နော် engine ကတော့ကားမှာကျန်နေခဲ့မယ် gear box ဖြုတ်ချမယ်ပေါ့နော်ဒါမှမဟုတ်ရင် engine gear ဖြုတ်ချရုံမှ main wine ကိုလဲရတာဖြစ်တဲ့အတွက်ဒီ main wine လဲရင်တော့ကုန်ကြစီကတော့ပို့ပြီးတော့များမှာဖြစ်ပါတယ်။အဲကြောင့်ပြန်ပြီးတော့ဆက်လိုက်မယ်အဲ့တော့ကျွန်တော်တို့ဒီပေါ့နော် engine မှာဒီ engine wine ယူစိတ်နေတဲ့အစိတ်ပိုင်းတွေကအရမ်းများနေတာဖြစ်တဲ့အတွက်ကျွန်တော်တို့ engine ကိုကားကနေပြီးတော့ engine နဲ့ gear ကိုအောက်ကိုတွဲပြီးတော့ချလိုက်ပါတယ်အဲ့လိုမျိုးအောက်ကိုချပြီးတော့ကျွန်တော်တို့ engine ကနေပြီးတော့ gear box ကိုဖြုတ်ထုတ်လိုက်တယ်ဖြုတ်ထုတ်ပြီးတော့ကျွန်တော်ဒီ gear box မှာရှိတဲ့ဒီ wire socket တွေပေါ့နော်အဲ့ဒါတွေတော့ဖြုတ်ပြီးတော့ engine ပေါ်မှာပဲတိုင်းတင်ပြီးတော့ကျွန်တော်တိုက်ပစ္စည်းတွေလဲတယ် main wine စီးတွေလဲတယ် pulley wine စီးတွေလဲတယ်ပေါ့နော် engine ကယူစိတ်နေတဲ့အစိတ်ပိုင်းတွေကိုကျွန်တော်တို့ဒီပေါ့နော်တန်ရှင်းလုပ်တယ်ဒီလိုအပ်တဲ့စီးတွေကိုလဲပြီးသွားတဲ့အခါမှာကျွန်တော်ဒီသူ့ရဲ့သက်ဆိုင်ရာအစိတ်ပိုင်းတွေကိုပုံပြန်တက်ပြီးတော့ဒီ engine နဲ့ gear ကိုကျွန်တော်ဒီကားပေါ်ကိုပြန်တင်တယ်ပေါ့နော်ပြန်တင်ပြီးတော့ကျွန်တော်ဒီ engine အနေနဲ့ဒီကားအနေနဲ့ကCO လို့ပဲလုပ်တဲ့ကားဖြစ်ပါတယ်မောင်းလာတာပေါ့နော်ဘာပြစ်ချက်မှလည်းထူးထူးမရှိပါဘူးဒါပေမဲ့ကျွန်တော်ဒီ engine gear ကိုတွဲတင်လိုက်ပြီးတော့ဒီပေါ့နော်အကုန်လုံးပြီးသွားတဲ့အခါမှာဆက်နှိုးလိုက်တယ်ပေါ့နော်ဒီရေဒီပါထည့်တယ်ပါအကုန်လုံးပေါ့နော်ဒီသက်ဆိုင်ရာအစိတ်ပိုင်းတွေအကုန်လုံးကိုတက်ဆင်ပြီးသွားလို့ဆက်နှိုးလိုက်တဲ့အခါမှာဆက်နှိုးရတာလုံးဝကိုနှိုးလို့မရတဲ့အနေအထားကိုကြုံတွေ့ရတာဖြစ်ပါတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကစဉ်းစားရမယ့်အချက်တွေက engine gear ကိုတွဲချတာဖြစ်တဲ့အတွက်ပေါ့နော်တခြားသောစဉ်းစားစရာတွေကလည်းဥမာအကျိုးတွေပဲမမိတာလားတခြားအမှဖြူကုန်တွေပဲလွတ်နေရလားပေါ့နော်လူမျိုးဝါးလေးနဲ့ပတ်သက်တဲ့အစိပ်ပိုင်းတွေအများကြီးပဲဆိုတော့အဲ့ဒီအပိုင်းတွေလည်းစစ်တယ်ပေါ့နော်နောက်တစ်ချက်ကကျွန်တော် engine တွေမှာပေါ့နော်အရန်ကိုအရေးကြီးတဲ့ sensor တွေပေါ့နော်ဒီ EFI engine တွေမှာဆိုရင်အရန်ကိုအရေးကြီးတဲ့ sensor ကကျွန်တော်ဒီ crankshaft position sensor ပေါ့နော်ဒါကတော့ diesel ပဲဖြစ်ဖြစ် ဓာတ်ဆီပဲဖြစ်ဖြစ်ကျွန်တော်တို့ဒီ NE signal ကို ECU ကိုသတင်းချက်လက်ပေးပို့တဲ့ sensor ဖြစ်တဲ့အတွက်ဒီ sensor ကတော့အရန်ကိုအရေးပါတယ်ပေါ့နော်အဲ့တော့အဲ့ဒီ sensor ကိုကျွန်တော်စစ်တယ်ပေါ့နော်ဒီဒါပေမဲ့ကျွန်တော်ဒီ engine ကားကလည်းမောင်းလာတာနှိုးလို့လည်းရတယ်မောင်းလို့လည်းရတယ်ပေါ့နော်ဒါပေမဲ့ engine ပြန်တင်ပြီးတော့မှဒီပြဿနာဖြစ်တယ်ဆိုတော့ crankshaft position sensor ရုတ်တရက်ပြတ်သွားတယ်ဆိုတာလည်းမဖြစ်နိုင်ဘူးပေါ့နော်ဒါဆိုရင်သူ့ရဲ့ wire line ပဲပြစ်ချက်ရှိရလားပေါ့နော်ဒါကျွန်တော်တို့ကလည်းသူ့ရဲ့ wire line ကိုစစ်ဆေးလိုက်တယ်ဒီအပေါ်ရန်ကြောလေးပဲပေါ့နော်စစ်ဆေးရ socket ကိုဖြုတ်လိုက်တယ်ဖြုတ်ပြီးတော့ကျွန်တော်ဒီတိုင်းစစ်လိုက်တယ်ပေါ့နော်စစ်လိုက်တဲ့အခါမှာလည်းပြစ်ချက်ကထရီထူးထူးအများကြီးမတွေ့ရဘူးပေါ့နော်ဒါပေမဲ့ဒီ sensor က engine နဲ့အနီးစပ်ဆုံးကတ်နေတာဖြစ်တဲ့အတွက်ကျွန်တော် sensor မှာကတော့ကျွန်တော်ဒီအပူဒဏ်ခံရတဲ့ပုံစံလေးနောက်ဒီ engine ကလည်း CD ယူထားတာဖြစ်တဲ့အတွက် CD ပြီးနေတဲ့အားတွေကတော့ကျွန်တော်တွေ့ရတာပေါ့နော်အဲ့ဒီမှာကျွန်တော် sensor socket ကိုလည်းပြန်တက်ပြီးပြန်နှိုးတော့လေလုံးဝမရဘူးပေါ့နော်အဲ့မှာကျွန်တော်တို့ဆက်ထိုးပြီးတော့ scan 2ထိုးပြီးတော့စစ်လိုက်တယ်ပေါ့နော် scan 2ကတော့ထိုးစစ်လို့ရတယ်ဒါပေမဲ့ဒီပေါ့နော် engine မနိုးနိုင်လောက်တဲ့ပြစ်ချက်ကုတ်ကလုံးဝရှာလို့မတွေ့ဘူးပေါ့နော်အဲ့တော့ဆက်ထိုးပြီးတော့ကျွန်တော်ဒါဆိုရင် engine ပေါ့နော်ဒီသူ့ရဲ့ data အချက်လက်ကိုကြည့်မှရတော့မယ်ကျွန်တော်ဒီသူ့ရဲ့ OBD ကုတ်တွေကိုတော့ကြည့်ုံနဲ့တော့မရတော့ဘူးเนาะအဲ့မှာကျွန်တော်ဒီသူ့ရဲ့ data ချက်လက်ကိုကြည့်လိုက်တဲ့အခါမှာတော့ဘာကိုထူးဆန်းသွားတွေ့ရလဲဆိုတော့ engine RPM ပေါ့နော်ကျွန်တော် start ဆွဲလိုက်တဲ့အချိန်မှာ engine RPM ကလုံးဝမတက်ဘူးပေါ့နော် engine RPM လုံးဝမတက်တဲ့အခါမှာဒါဆိုရင်ကျွန်တော်တို့က crankshaft position sensor မှာပဲပြစ်ချက်ရှိနေတာလားပေါ့နော်ဒါကိုတော့ကျွန်တော်တန်တရားဖြစ်သွားတယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ဒီပုံမှန်အနေအထားမှာ
ဒီပေါ့နော်ဆက်ထိုးထားတယ်တော့ဖွင့်နေပေါ့နော်တော့ဖွင့်ထားပြီးတော့ကျွန်တော် data လေးကိုကြည့်လိုက်မယ်ဆိုရင်တော့ဒီ engine RPM က0ဆိုပြီးပြမယ် start ဆွဲလိုက်တဲ့အချိန်မှာအနည်းဆုံးကတော့250 300ဒီလောက်ကတော့ပြနေမှာပဲဖြစ်ပါတယ် RPM ကဆက်နိုးသွားတဲ့အချိန်မှာတော့ဒီ engine ရဲ့အပူချိန်ပေါ်မူတည်ပြီးတော့သူ့ရဲ့ RPM က1000ကျော်လည်းဖြစ်သွားနိုင်တယ်1500လည်းဖြစ်သွားနိုင်တယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့ဒီ cranking လုပ်တဲ့အချိန်မှာ start ဆွဲတဲ့အချိန်မှာသူ့ရဲ့ RPM ကလုံးဝတက်မလာဘူးလုံးဝ0ပဲပြနေတာဖြစ်တဲ့အတွက်ဒါဆိုရင်တော့ခုနသုံးသက်တယ်လို့ပေါ့နော် crankshaft position sensor မှာတော့တခုခုတော့ဖြစ်နေပြီပေါ့နော်ဒါကိုကျွန်တော်တို့သုံးသက်လိုက်ပြီးတော့ crankshaft position sensor ရဲ့ဒီ socket တွေကိုဖြုတ်တယ် crankshaft position sensor ကိုစစ်ဆေးတယ်ပေါ့နော် crankshaft position sensor ကိုစစ်ဆေးတဲ့အခါမှာကျွန်တော်တို့သူက socket ကနှငုံနဲ့ဖြစ်တဲ့အတွက် crankshaft position sensor ကောင်းမကောင်းအောင်ကျွန်တော်အုံတိုင်းပြီးတော့စစ်ဆေးလိုက်တယ်ပေါ့နော်အုံတိုင်းပြီးစစ်ဆေးတဲ့အခါမှာလည်းသတ်မှတ်ထားတဲ့အုံပမာဏကလည်းရှိနေတယ်ပေါ့နော်ဒါဆိုရင်တော့ရန်မြင် crankshaft position sensor ကောင်းတယ်လို့ယူဆလို့ရတယ်ပေါ့နော်ဒါဆိုရင်ကျွန်တော်သူ့ရဲ့ wiring line ကပဲမကောင်းတာလားပေါ့နော်မကောင်းတာလားဆိုတော့အဲ့ဒီမှာစစ်ဆေးတဲ့အခါမှာဘာသွားတွေ့လဲဆိုတော့ကျွန်တော်ဒီ crankshaft position sensor ကိုသူ့wire ကလာတဲ့ socket ပေါ့နော်တက်ထားတယ်အဲ့ဒီ socket နေရာကတော့ပြဿနာမရှိပေမဲ့ socket ရဲ့အရင်းသားလေးမှာဒီတိတ်တွေကပတ်ထားတာပေါ့နော်တိတ်တွေကတေချာပတ်ထားတယ်အတွင်းထဲမှာကျိုးကပြက်နေတာပေါ့နော်ကျိုးကဒီမထီထီဖြစ်နေတာပေါ့နော်မထီထီဖြစ်ပြီးတော့ပြက်နေတာဖြစ်တဲ့အတွက် signal က ECU ကိုပြန်ပြီးတော့မပို့နိုင်တာပေါ့နော်ပြောမယ်ဆိုတော့တစ်ခါကျရင်ကျွန်တော်တို့ကားပြင်ရတာကလည်းအဲ့လိုမျိုးဒီပေါ့နော်အရင်တည်းကဖြစ်နေတဲ့ပြစ်ချက်တွေကလည်းကိုယ်စီရောက်လာမှအဲ့လိုမျိုးကြုံတွေ့ရတဲ့ဟာမျိုးတွေလည်းရှိပါတယ်အဲ့တော့ကျွန်တော်အဲ့မှာအဲ့ဒီကျိုးပေါ့နော် socket ကျိုးကိုကျွန်တော်တေချာလေးပြန်ပြီးတော့ထည့်တယ်ပြန်ပြီးတော့တက်ဆင်လိုက်တဲ့အခါမှာကတော့ကျွန်တော် engine ပြန်ပြီးတော့နှိုးလို့ရသွားတယ်ပေါ့နော်ပုံမှန်တိုင်းပြန်ဖြစ်သွားပါတယ်ဒါကြောင့်မို့ကျွန်တော်တို့ဒီ crankshaft position sensor ကြောင့်ပေါ့နော် engine လုံးဝနှိုးမရတဲ့ပြဿနာတွေကိုကျွန်တော်တို့ကြုံတွေ့နိုင်ပါတယ်ဒါကတော့မိတ်ဆွေတို့လည်းအမြဲတမ်းကြုံတွေ့နေကြဖြစ်ပါတယ်ဒီခါလေးကြာရင်လည်းကျွန်တော်တို့ sensor ကကောင်းနေတယ်ကျိုးလိုင်းကလည်းဒီရုပ်တရက်ကြည့်လိုက်ရင်တော့ကောင်းနေတယ်ပေါ့နော်ဒီလိုပုံစံမျိုးတွေ့ရပြီးတော့ဒီလိုပုံစံမျိုးပေါ့နော်ကျွန်တော် socket ရဲ့အတွင်းထဲမှာမှပင်တွေကမထီထီဖြစ်ပြီးတော့ပြတ်နေတာတွေကျွတ်နေတာမျိုးတွေလည်းရှိတတ်ပါတယ်ဒီ engine မှာကျွန်တော်တို့ crankshaft position sensor လို့ခေါ်တဲ့ grind sensor ကတော့ဒါအရန်ကိုအရေးပါတဲ့ sensor ဖြစ်ပြီးတော့ကျွန်တော်တို့ဓာတ်ဆီတွေဖြစ်ဖြစ် diesel တွေဖြစ်ဖြစ်ဒီ sensor ကထွက်တဲ့ကျွန်တော်တို့ NE signal ပေါ့နော် NE plus NE minus signal က ECU တွေကိုဝင်မှသာကျွန်တော်တို့ ECU ကနေပြီးတော့ဒီပေါ့နော်တခြားသောပေါ့ဥမာဆိုရင်ပန့်ဆိုလို့ရှိရင်လည်းပန့်ကိုကျွန်တော်ပြန်ပြီးတော့ခိုင်းမိတယ် injector ကိုစီဖြန်းမိတယ်မီးဆိုလို့ရှိရင်လည်းကျွန်တော်ဒီမီးပေါ့နော်ဒီ ignition timing တွေကိုလုပ်ပြီးတယ်ပေါ့နော် diesel ဆိုလို့ရှိရင်လည်းကျွန်တော်တို့ comori တွေဆိုလို့ရှိရင်လည်းcomori nozzle တွေကိုဒါဒီလှမ်းခိုင်းတာတွေပြီးတော့ပေါ့နော်ကျွန်တော်ပတ်မှာရှိနေတဲ့ solenoid တွေကိုခိုင်းတာကဒီ NE signal ရမှသာဒါတွေကအဓိကလုပ်တာဖြစ်တဲ့အတွက်ဒီ engine မှာ crankshaft position sensor ကအရန်ကိုအရေးပါတာဖြစ်ပါတယ်အဲ့တော့တစ်ခါတည်းကြလို့ရှိရင်ဒီလိုပုံစံမျိုးပေါ့နော်အရေးပါတာမှန်းလဲသိပါတယ်ဒါပေမဲ့တစ်ခါတည်းကြရင်ကျွန်တော်လုံရင်းကန်ရင်းနဲ့ crankshaft position sensor ရဲ့ပြစ်ချက်တွေကလည်းဒီမကြာခဏကြုံတွေ့ရတာပေါ့နော်ခါဒီကြရင်ကျွန်တော် crankshaft position sensor ကကောင်းတယ်ဒါပေမဲ့ကျွန်တော်ဥမာအနေနဲ့ပေါ့နော် engine ရဲ့ရှီချမ်းမှာရှိနေတဲ့ဒီစီးတွေကမလုံလို့ engine ရှီချမ်းကိုခွာပြီးတော့ကော်တုတ်တယ်ဒါမှမဟုတ်လို့ရှိရင်ကျွန်တော်စီးထည့်ပြီးတော့ပြန်ပြီးတက်ဆင်တယ်ပေါ့နော်တက်ဆင်တဲ့အခါမှာကျွန်တော်များသောအားဖြင့် crankshaft position sensor က engine ရဲ့ crankshaft pulley နားမှာတက်ဆင်လာတာဖြစ်တဲ့အတွက်ကျွန်တော်ကော်တုတ်တဲ့အခါမှာ crankshaft position sensor ကိုနည်းနည်းထိမိတယ်ပေါ့နော်ထိမိတဲ့အခါမှာ crankshaft position sensor ရဲ့ထိပ်မှာကော်ထိထားတဲ့အတွက်ဒီသူ့ရဲ့ signal rotor ကိုကောင်းကောင်းမညှို့နိုင်ဘူးမညှို့နိုင်တဲ့အတွက်ကျွန်တော်ဒီပေါ့နော်သူ့ရဲ့ပေါ့နော်ဒီညှို့အားကလည်း signal ကကောင်းကောင်းမထွက်တဲ့အတွက် ECU ကိုသတင်းချက်လက်မပို့နိုင်ဘူးအဲ့ဒီခါမှာ engine နှိုးမရတဲ့ပြဿနာတွေကိုလည်းကြုံတွေ့နိုင်တာပဲဖြစ်ပါတယ်ဒီညမှာပေါ့နော်ကျွန်တော်တို့ကြုံတွေ့ရတဲ့ပြဿနာလေးတစ်ခုကိုလည်းမျှဝေပေးချင်ပါတယ်ကျွန်တော်တို့ beta မှာကြုံတွေ့ရတာဖြစ်ပါတယ်အဲ့မှာကျွန်တော်တို့ engine ကပေါ့နော်ဒီကျွန်တော်တို့စီလာတဲ့အခါမှာ engine ကင်ထားတယ်လို့ပြောပါတယ်ဒါပေမဲ့ engine ကတုံနေတာပေါ့နော် engine တုံပြီးတော့ engine ကဒီစလုံးမငြိမ်တဲ့ပြဿနာတွေ့နေရတာဖြစ်တဲ့အတွက်ကျွန်တော်တို့ကလည်းပုံမှန်အနေထားပဲထင်တာပေါ့နော်ဒီရိုးရိုးတန်းတန်းလေးပဲဒီပြဿနာကengine တုံတာဖြစ်တဲ့အတွက်ကျွန်တော်တို့ဒီ plug တွေစစ်မယ် coil တွေစစ်မယ်injector တွေစစ်မယ်ကျွန်တော်လေတကားတွေစစ်မယ် INC ဘာတွေစစ်မယ်ပေါ့နော်ဒီလိုပုံစံမျိုးလေးလည်းပဲဒီပေါ့ပေါ့ပါပါလေးပဲထင်ရတာပေါ့ဒါပေမဲ့ကျွန်တော်တို့တစ်ချက်ပြန်စဉ်းစားတာကengine ကင်ထားတဲ့ဟာဖြစ်တဲ့အတွက်ကိုဒီအချက်တွေကလည်းဒါဘယ်လိုပဲဖြစ်ဖြစ်ပြင်ထားမှာပေါ့နော်ကျွန်တော်
အဲ့မှာပုံမှန်စစ်ဆေးနေကြအပိုင်းတွေစစ်ဆေးတဲ့အခါမှာလည်းကောင်းနေရပါတော့အဲ့မှာကျွန်တော်တို့ပြန်ပြီးတော့ပေါ့နော်ဟိုခြားသောအစိပ်ပိုင်းတွေကိုစစ်ဆေးပြီးတော့နောက်ဆုံးဆုံးဖြတ်ချက်ချလိုက်တာကတော့တိုင်မင်ပေါ့နော်တိုင်မင်ပဲပြစ်ချက်ရှိနေရလားပေါ့နော်ဒါကိုကျွန်တော်တို့တိုင်မင်စစ်ဆေးဖို့အတွက်အခြေချမ်းကိုခွာလိုက်ပါတယ်ခွာလိုက်ပြီးတော့ကျွန်တော်အဲ့မှာဒီတိုင်မင်ပေါ့နော်ဟိုရှေ့ချမ်းရဲ့ကာဘာဖြုတ်လိုက်တဲ့အခါမှာဘာသွားတွေ့လဲဆိုတော့crankshaft position sensor ရဲ့ signal router ပေါ့နော် crankshaft position sensor ရဲ့ signal router ကကျွန်တော်တို့သူ့ရဲ့ဒီ signal router အဝိုင်းလေးမှာဒီ F လို့ရေးထားပါတယ်အဲ့ဒီဟာကသူကပြောင်းပြန်လန်နေရပါတော့ signal router ကိုကျွန်တော်တို့ဒီ engine ကင်တဲ့အချိန်မှာအဲ့ဒီ signal router လေးကိုဖြုတ်ပြီးတော့တန်ရှင်းလုပ်ပြီးတော့ပြန်တက်တဲ့အခါမှာအဲ့ဒီ signal router ကပြောင်းပြန်ထည့်မိတာပေါ့နော်ပြောင်းပြန်ထည့်မိတဲ့အတွက်ဘာဖြစ်သွားလဲဆိုတော့ timing အောက်တဲ့ပုံစံမျိုးဖြစ်သွားတယ်ညှို့တဲ့ဒီအဓိကတော့ကျွန်တော်ဒီ crankshaft position sensor က TDC အမှတ်ကိုရှာတာပေါ့နော်သူရဲ့ဒီ crankshaft ရဲ့လေပတ်မှုကိုအာယုံခံတာပေါ့သူရဲ့အာယုံခံဒီ crankshaft လေပတ်မှုကိုအာယုံခံပြီးတော့မှ EC ကိုသတင်းချက်လက်ပေးဖို့တယ်ဒါမှသာကျွန်တော် TDC ဆိုတဲ့အမှတ်ကိုသိရမှာပေါ့နော်ဒီ compression TDC ကိုဆိုတဲ့အမှတ်ကိုသိရမှာဖြစ်တဲ့အတွက်အဲ့ဒီမှာသူက signal router ကိုပြောင်းပြန်တက်မိတဲ့အခါမှာ timing တွေကလွဲကုန်တဲ့အတွက် timing လွဲတဲ့အတွက် misfire code တွေတက်ပြီးတော့engine စလုံးမငြိမ်တဲ့ပြဿနာတွေကြုံရတာပေါ့နော်အဲ့မှာကျွန်တော်တို့ဒီတွေးရတဲ့ဒီ signal router ကပြောင်းပြန်လိုက်နေရဖြစ်တဲ့အတွက် F ဆိုတဲ့အမှတ်ကိုတက်တက်ပြန်တက်လိုက်တယ်ပေါ့နော်ရှေ့ကမြင်နေရတာ F ဆိုတဲ့အမှတ်ဖြစ်တဲ့အတွက်တက်တက်ပြန်တက်လိုက်တယ်တက်လိုက်ပြီးနှိုးလိုက်တဲ့အခါမှာဒီ engine ကငြိမ်သွားတယ်ပေါ့နော်ဒါဘာမှတခြားဟာတွေပြစ်ချက်မဟုတ်ဘဲနဲ့ဒီ signal router လေးပြောင်းပြန်လန်တာနဲ့ကိုဒီလိုပြဿနာမျိုးတွေကျွန်တော်တို့ကြုံတွေ့ခဲ့ရပါတယ်ဒါကလည်းကျွန်တော်တို့ crankshaft position sensor နဲ့ပတ်သက်ပြီးတော့ဒီထူးဆန်းဆန်းတွေကြုံတွေ့ရတဲ့လေးတွေပါတခြားသောပေါ့နော် crankshaft position sensor တွေကျွန်တော်မိတ်ဆွေတို့ကိုမျှရခဲ့သလိုပဲဒီ crankshaft position sensor ရဲ့ထိပ်မှာကော်လေးပေးနေတာဒါမှမဟုတ်ရင် signal router မှာကော်လေးနည်းနည်းထိမိတာဒါမှမဟုတ်ရင် engine wire တွေသွားပြီးတော့ကတ်နေတာ engine wire ကြိုးတွေကတ်နေတဲ့အခါမှာလည်းဒီ crankshaft position sensor ကအကောင်းကောင်းမညှို့နိုင်တဲ့အတွက်ကိုဒီပေါ့နော် misfire code တွေတက်တယ်ပြီးရင် engine စလုံးမငြိမ်တဲ့ပြဿနာတွေ engine အနှိုးအခတ်တာတွေဒီလိုပြဿနာမျိုးတွေလည်းကြုံတွေ့နိုင်ပါတယ်ဒါအပြင်ကျွန်တော်တို့ crankshaft position sensor ပြစ်ချက်ဖြစ်တဲ့အခါကျတော့ engine ချက်မီးလည်းလင်းလာပြီးတော့ပြစ်ချက်ကုတ်တွေလည်းတက်လာစီမှာဖြစ်ပါတယ်ဒါပေမဲ့ဒီခါလေးကျရင်sensor တွေကပေါ့နော်မပြတ်ဖမ်းတဲ့ဒီပေါ့နော်ဒီကြောင်တဲ့အခါမျိုးတွေကြလို့ရှိရင်တော့ဒီလိုပြဿနာတွေကလည်းအဲ့မှာဒီပေါ့နော်ပြစ်ချက်ကုတ်တွေမတက်တဲ့အခါမှာချက်မီးကလည်းမလင်းဘူးပြစ်ချက်ကုတ်ကလည်းမတက်တဲ့အခါမှာကျွန်တော်ဖြည့်ရှင်းရတဲ့အခါမှာတော့တော်တော်လေးခက်ခဲတာကိုလည်းကြုံတွေ့ရပါတယ်ဒါကတော့ကျွန်တော်ဒီနေ့ပေါ့နော်ကြုံတွေ့ခဲ့ရတဲ့ဒီ crankshaft position sensor ရဲ့ပြဿနာလေးပေါ့နော်သတိမထားမိလိုက်တဲ့ပြဿနာလေးကြောင့်ကျွန်တော်တို့တော်တော်လေးဒီပြစ်ချက်ကိုလိုက်ရှာလိုက်ရတယ်ပေါ့နော်ရှာလိုက်ရပြီးတော့နောက်ဆုံးတော့ဒီ crankshaft position sensor ရဲ့ socket ကမထီထီဖြစ်ပြီးတော့ဒီအတွင်းဒီသူ့ရဲ့ wire ကမထီထီဖြစ်ပြီးတော့ signal ကောင်းကောင်းမပို့တဲ့ပြစ်ချက်လေးကိုတော့ကျွန်တော်တို့ရှာဖွေတွေ့ရှိသွားပြီးနောက်ဆုံး engine နှိုးလို့ရသွားတယ်ပေါ့နော်ဒါကတော့ကျွန်တော်တို့ကြုံတွေ့ရတဲ့ဒီအတွေ့အကြုံလေးတစ်ခုကိုမိတ်ဆွေတို့ကိုမျှဝေပေးတာဖြစ်ပါတယ်ဒါကြောင့်မို့ crankshaft position sensor နဲ့ပတ်သက်ပြီးတော့ကျွန်တော်ဒီsensor ကောင်းမကောင်းနေပြီးရင် sensor ကအလုံးလုံးလားမလုံးလားပေါ့နော်သူ့ရဲ့ကြိုး wire တွေကရောကောင်းလားမကောင်းလားပေါ့နော်ဒါတွေကိုလည်းကျွန်တော်တို့စစ်ဆေးသင့်ပါတယ်ဥပမာပေါ့နော် engine နှိုးမရတဲ့အခါမှာတခြားသောပြစ်ချက်တွေကြောင့် engine နှိုးမရတာလည်းဖြစ်နိုင်သလိုcrankshaft position sensor ရဲ့ပြစ်ချက်ကြောင့်လည်းကျွန်တော် engine နှိုးမရတဲ့ပြဿနာတွေကိုကြုံတွေ့နိုင်တာဖြစ်ပါတယ်ဒီ slide လေးမှာကတော့ကျွန်တော်တို့ကြုံတွေ့ခဲ့ရတဲ့ crankshaft position sensor ရဲ့ပြစ်ချက်နဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ကိုဘုသူတာဖြစ်မျှဝေပေးခဲ့တာဖြစ်ပါတယ်ကျွန်တော်ရဲ့ live လေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ